တောင်ပြည်တမာနစ်နယ်မြေဒီပေါ်မြို့နယ်မှာစစ်ကောင်စီတပ်ကလေကြောင်းနဲ့တိုက်ခိုက်လို့အရဲသားနှူးတေဆုံးပြီး73စီတိုလောင်ကမ်းမီးလောင်ပောက်ကွဲမှုဖြစ်ပွားခဲ့ပါတယ်အခင်းကဩဂုတ်လ18ရက်နေ့ဒီပေါ်မျိုးစစ်ကောင်စီတပ်ရဲ့ခြေလင်းတပ်ရင်း23သစ္ကန်းနီးမှာရှိတဲ့နမ်းမုံရက်ကွက်မှာစစ်ကောင်စီတပ်ကလေကြောင်းတိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်။ပြီးခဲ့တဲ့18ရက်နေ့တုန်းကလည်းဒီပေါ်မျိုးကြောက်စုရက်ကွက်ကိုစစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်လိုက်လို့အေးသုံးလုံးပြည်လက်မြေဆက်ရုံရဲ့စီတိုလောင်ကန်တဲကိုကျရောက်ပြီးမီးလောင်ခဲ့ပါတယ်။အဆိုပါမီးကို PSF TNA ရဲ့ဒီပေါ်မျိုးမီးတပ်သက်ဖွဲ့နဲ့မြို့ခံပြည်သူများဝိုင်းဝန်းမီးငိမ့်တက်ခဲ့ရပါတယ်။ဒါအပြင်ဒီပေါ်မျိုးနဲ့နမ်လန်မှာလည်းပြီးခဲ့တဲ့ဩဂုတ်လ16ရက်နေ့မှာစစ်ကောင်စီတပ်ကလေကြောင်းနဲ့ပုံကျဲတိုက်ခိုက်လိုက်လို့အမျိုးသမီးတူထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်နှလုံးကိုလည်းထိခိုက်ပျက်စီးသွားခဲ့ပါတယ်။ဒီပေါ်မျိုးနယ်ထဲမှာဩဂုတ်လ3ရက်နေ့ကနေ16ရက်နေ့အထိစစ်ကောင်စီတပ်ရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်မှုကြောင့်အရဲသားပြည်သူ14ဦးသေဆုံးခဲ့ရပြီး42ဦးထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ကျမတီတီမျိုးပါ။